ဝဲခူလူလှပ်ပနေရဲ့လျှဝဲချက်ကိုတိချက်လာမလှလိုက်တာသမီးလေးမမအရွယ်ရောင်ရင်ဒီပန်းလေးလို့လှလာမှာပေါ့သမီးလှလာလဲမမပူရောင်းလှသွားတယ်ရဲ့မမမှာဖေရှားရှိရဲ့လေသမီးကိုပေးလိုက်မယ်တခြားမထားမယ်နော်တမှုထူးခြားသောသဘာဝရဲ့အလားတစားဖေရှားဇီဖမ်ဒီနေ့စကားလေးကတော့အမတို့ဟိုဗီဒီယိုဇလန်းမဟုတ်ဘူးစကိုင်းနဲ့ဇလန်းတွဲပေါ့နော်ဟောဒရိုက်တာကတော့ဇာနီသေးပေါ့စီစဉ်တာကတော့ဂျီလေးလေးဦးနဲ့အမနဲ့စီစဉ်ကြတာပေါ့ဟုတ်ဟိုအမမောင်လေးစိုးတီဟာနဲ့ရန်နာဘူနဲ့ပါတယ်ပေါ့အမကတော့ရန်နာဘူရဲ့အမေနေရာပါအမတယောက်အနေနဲ့ပြောရရင်တော့ဟိုသူအများကြီးလိုသေးတယ်ပေါ့နော်ဟိုဘေးကပရိသတ်တယောက်အနေနဲ့ပြောရရင်တော့သူအများကြီးစူးစမ်းပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုသူတက်နိုင်တာထက်ပို့ပြီးအမတို့တွေပို့ပြီးတော့လည်းငွေကုန်ကြေးကျပို့ပြီးတော့စိုက်ထုတ်တယ်နောက်ပြီးတော့ဟိုဒီတရုတ်ဆောင်မှုအပိုင်းမှာလည်းသူအနေနဲ့အများကြီးပို့ပြီးတော့ဟိုလေးလာနေတယ်သင်ယူနေတယ်မြင်ရတာပေါ့နော်ဒါမဲ့ကိုကတော့အမအရင်တယောက်ဆိုတော့အများကြီးပို့ဖြစ်စေချင်တာပေါ့လေဒါကတော့ဟိုဘယ်လိုပြောရမလဲအကြီးဆိုတော့လည်းအကြီးခံစားချက်ပေါ့အမတို့ကလေဟိုစဉ်းစားတာပေါ့နော်အမကလေဟိုစီးပွားရေးပဲလုပ်တာ ਉ စီးပွားရေးလုပ်တာကတော့ဒါအမတို့ပို့ထည့်တထည့်ရင်းမိဆိုရင်ဒါ3000မြတ်မလား5000မြတ်မလားအရင်အမျက်ကတေးကြတယ်ပေါ့နော်ဒီအနုပညာဆိုတာကတော့ငွေရင်းတိုင်းလဲမြတ်တာမဟုတ်ဘူးလीဒါအနုပညာဆိုတာကံနဲ့လဲအများကြီးဆိုင်နေဟိုဘာပဲပြောဒီအမတို့လို့အခုလို့ခစ်ချင်နေနေလဲဆိုင်တာပေါ့နော်ဒါဆိုအခုချိန်ဆိုအမတို့ကဗီဒီယိုခစ်ပြက်နေတယ်ဆိုတော့အချိန်မှာအမတို့ကဒီလိုဗီဒီယိုကားတွေထုတ်ရရဖြစ်တဲ့အတွက်ငွေကြေးစိုက်ထုတ်မှုကတော့အများကြီးပဲတခြားစီးပွားရေးလုပ်ရင်အမတို့အေးဆေးလုပ်လို့ရတာပေါ့နော်ဒါမဲ့အမတို့မျိုးမျိုးတိုင်မိမိအမတို့ကိုအများကြီးလမ်းကြောင်းနေချပြတယ်ဟိုဖက်ရှင်ဆိုင်လေးဖွင့်မလားအဲယောက်ျားလေးပစ္စည်းတွေတီးတဲ့ရောင်းတဲ့ဆိုင်မျိုးဖွင့်မလားဒါမှမဟုတ်ထုတ်ကုန်သွင်းကုန်လုပ်ချင်လားဒါမှမဟုတ်မိတ်ကပ်ပစ္စည်းတွေကိုဖြန့်ချင်လားအမအများကြီးအလုပ်တွေသူ့ကိုချပြတယ်ဒါမဲ့ तू ကအင်းဆိုနောက်ဆုံးလဲကြတော့ကားပဲရိုက်ချင်ဘယ်လုပ်ငန်းကိုပဲသူ့ကိုချပြ तू ကကားပဲရိုက်ချင်ဆိုအဲ့လိုမျိုးသူရဲ့ဒီရင်းနေရအနုပညာဗီဇပို့တော့အမမြင်နေနေပေါ့နော်သူရွှေကြိုကနေစပြီးတော့အခုကြားထဲမှာတက်လျှောက်သူဖြစ်ချင်နေတာအမမြင်နေရတယ်သူသွားတယ်သူများရှူတင်နောက်တည်းဆိုလဲသူလိုက်တယ်ကိုရန်အောင်ဆိုလဲညီလေးလိုက်ခဲ့ဆိုကိုရန်အောင်ရှူတင်နေဆိုလဲသူလိုက်ကြည့်ရဲ့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလေးတွေမြင်တော့အမကဘာဖြစ်လဲဆိုတော့ဟောတဖြည်းဖြည်းနဲ့ဒီလိုနဲ့သူတလောက်ဖြစ်ချင်နေတာပေါ့နော်ဒီလိုနဲ့အချိန်လွန်သွားရင်မကောင်းဘူးပေါ့အနုပညာအလုပ်ဆိုတာကတော့အသက်အရွယ်နဲ့လည်းဆိုင်တာ哦အမတို့စီးပွားရေးဆိုတာတော့အသက်60မှာထပြီးတော့ပတ်စံရှိရင်လုပ်လို့ရတယ်လीဟိုကိုကျွမ်းကျင်တဲ့ပညာရှိရယ်ဆိုရင်ဘယ်စီးပွားရေးမဆိုဘယ်ချင်းဖြစ်ဖြစ်ငယ်တုံးပဲဖြစ်ဖြစ်ကြီးတုံးပဲဖြစ်ဖြစ်ထလုပ်လို့ရတယ်အနုပညာကြတော့အဲ့လိုမဟုတ်ဘူးအရွယ်ရှိတုံးလုံးပါအဲ့တော့သူ့ရဲ့အရွယ်လေးမလွန်ခင်ပေါ့နော်အဲသူဒီလိုမျိုးလေးလုပ်ချင်တယ်ဆိုတော့ကဲဖြစ်တာမဖြစ်တာတော့နောက်ထားလူဆိုတာစူးစမ်းရင်တော့စူးစမ်းမှုရဲ့ရလက်ကိုတော့ခံစားရမှာပဲပေါ့နော်ဆိုပြီးတော့အမားတို့အခုလိုမျိုးဟိုအခုဆိုရင်တော့သူများတွေကပြောရင်နင်တို့ရိုက်နေတဲ့ကားတွေကကားကြီးတကားစားလောက်ဖြစ်နေပြီနော်ကားကြီးရိုက်လိုက်ပါလားဆိုတော့အမလည်းစဉ်းစားတယ်အခုချိန်ကဗီဒီယိုခစ်လည်းမဟုတ်တဲ့အပြင်ရုပ်ရှင်ကားကြီးတွေကအရင်ခစ်ကောင်းနေတယ်ပေါ့နော်အဲ့လိုမျိုးအချိန်မှာအမားတို့ကဗီဒီယိုရိုက်ပြီးတော့ရုပ်ရှင်မရိုက်ဘူးဆိုတာနံပါတ်1အချက်ကအမားတို့ကဒါဟာငွေကြေးအနေနဲ့စီးပွားရေးအရာရင်းနှီးမြှုပ်နှံတာမဟုတ်ဘူးနံပါတ်2အချက်ကဘာလဲဆိုတော့အမရဲ့မောင်လေးစိုးတီဟာကိုအမကပရိသတ်လက်ထဲကိုချပြမဲ့အချိန်လူများကသူ့ကိုဝေဖန်မဲ့အချိန်မှာဟာမင်းသားကဘာမှလည်းမတက်ပဲနဲ့စောက်ပိုးကြီးกว่าဆိုတဲ့စကားတော့အမမလိုချင်ဘူး။ဘာဖြစ်ဆိုအမဒီလေဟိုအမရဲ့တယုတ်ဆောင်မှုကြောင့်အမရက်တီခဲတယုတ်ဆောင်တယောက်ဖြစ်တယ်။အမရဲ့မောင်လေးကိုလေမွဲတယ်မွဲဝါးပါစေ။ तू တယုတ်ဆောင်တော့ကောင်းနေဆိုတဲ့ဟာတစ်ခုတော့အမတို့ကဒါဖြစ်ကိုဖြစ်ရမယ်။ဘာလို့သူ့မှာဒါအမရဲ့ဟို jeans ဖြစ်တဲ့အတွက်အမရဲ့မျိုးဆက်သူအမရဲ့အမွေကိုသူဆက်လက်ပြီးဆက်ခံမှာဖြစ်တဲ့အတွက်ဘလို့ပဲဖြစ်ဖြစ်စိုးတီဟာဆိုရဲဟာသူ့ရဲ့ကံကြောင့်ဖြစ်တာမဖြစ်တာတော့အမမသိဘူးပေါ့နော်။ဒါပေမဲ့သူ့ရဲ့တယုတ်ဆောင်မှုအပိုင်းကိုတော့ तू တာဝန်ယူရမယ်။စိုးတီဟာဒီတယုတ်ဆောင်ကောင်းတယ်။လုံနိုင်တယ်။အဲလိုမျိုးဟာကိုအမလိုချင်တယ်လိုချင်တဲ့အတွက်ဒါဟိုနောက်တစ်ခုပြန်ပြီးတွေးကြည့်ရင်လည်းရုပ်ရှင်ကားတကားရိုက်ပြီးလို့ရှိရင်ပရိသတ်လက်ထဲရောက်ဖို့ကနှစ်နှစ်ချီကြာတယ်။ဗီဒီယိုကကြတော့ရှုံးနေရှုံးပေမဲ့ပရိသတ်သူ့ကိုမြင်မြန်သိတယ်။အဲ့တော့အမတို့ကတခါလေးစရရင်တော့အမတို့မောင်နှမတွေတွေးပါတယ်ဟဲ့ငါတို့ပတ်စံနေရတော့ဘလောက်ကုန်ဝိုင်းငါတို့ဘာလုပ်လိုက်ဟဲ့အခုချိန်ဆိုကွန်ဒိုတခန်းဝယ်လို့ရတယ်ဆိုတော့ဒီလိုမျိုးတော့တွေးရှိကြတာဗောလीဒါကတော့ငွေရေးကြေးရေးပိုင်းရပေါ့ဒါပေမဲ့အနုပညာပိုင်းရဆိုလို့ရှိရင်တော့ဒါအမတို့ကအမျက်ပြန်ရဖို့မျှော်လင့်တာမဟုတ်တဲ့အတွက်ဒီအနုပညာဆိုတဲ့လမ်းကြောင်းပေါ်မှာစိုးတိဟာတယောက်သူ့လမ်းလေးသူရှောက်နိုင်ပြီဆိုရင်တော့ဒါအမတို့ကပီတိဖြစ်ရတာပါပဲအမတို့စတော့ကအမယုံလေးကိုရိုက်တော့ကလေအမတို့ကိုယ့်ကိုထုတ်ရိုက်ခဲ့တာလေအမ producer အိတ်တော့ကလုပ်တာအိတ်တော့ကလေအမတို့ဖြစ်မလားမဖြစ်မလားအမတို့မသိဘူးဘင်းအောင်ဖောင်ဖြတ်တဲ့စိတ်ဓာတ်နဲ့ပဲအမတို့လုပ်ခဲ့ရအိတ်တော့ကဆိုရင်အမရမီပါကတစည်းလုံးကုန်သွားတယ်ဘာမှပြန်မရဘူးပေါ့နော်အဲ့လိုမျိုးပေါ့ဟုတ်
ဟိုစီးတဲ့ကားနဲ့ဗီဒီယိုကားနဲ့လဲလိုက်ရတယ်အဲအဲ့လိုမျိုးပေါ့နော်အဲနောက်ဒါမဲ့ကဲကောင်းစင်တော့အမတို့ကအဲ့နောက်ပိုင်းမှာထပ်ပြီးထုတ်เสียမလို့တော့ပဲနေအမဒီလမ်းကြောင်းပေါ်ရောက်သွားတယ်ပေါ့နော်ဆိုတော့ဒါကဲနဲ့လဲဆိုင်နေဆိုတော့ तू ဖြစ်မလားမဖြစ်မလားတော့အမမသိပါဘူးဟိုဒါပရိသတ်ကဆုံးဖြတ်ပြီလေမအမသိရတခုကတော့ဘီးနောင်ဖောင်ဖြတ်တဲ့စိတ်တက်နဲ့လှုပ်ရမှာပဲဒါမှမဖြစ်ရင်နေမဖြစ်တော့ဘူးအဲ့လိုမျိုးပေါ့နော်သူ့ရင်ထဲကဒီဘယ်လိုပြောမလဲဆန္ဒကိုအမကရိုက်သွင်းပြီးရယ်နင်းဒုက္ခရောက်မှာนี่ไม่ผิดนี่อ๋อปะวินญาหลูดิบะโลไว้ပြောมะเลยนี่ผิดอ๋อลุเออไอ้หลูမျိုးบ่เนาะไอ้สึกแต่บ่เนาะไอ้ตู้ยินเนี่ยโหดีหามาไม่ผิดนี่ไอ้หลูเงยบัวนี่อ่ะกုံซ้องว่ามั้ยอะคูอ่ะบ่ามาไม่ซึนซาเบ้เนี่ยลุลาเกราบ่เนาะอุ้มอ่ะตะคาลีสู่อม้ารู้วิดีโอก้าลีตะคาอม้ารู้เนถั่วย่ายอม้ารู้2ซะกုံตะกาเน่ดอกอม้ารู้เปลี่ยนชาบ่ไม่เลยเฉยมาอม้ารู้เนถั่วย่ายบ่ผิดหลูย่ายเลยตู้เยอนุปัญญาอม้ารู้อ่ะရှင်ตันซีจินลูกอม้ารู้ย่ายอ่าตุนยาเฮ้นินุมองลงมาเนี่ยยูนี่ซาละมะအလိုလည်းမဟုတ်ပါဘူးဒါနေမှာသွားရဲဆိုတဲ့အခါကျတော့အတွေးအသည့်မြင်သည့်ခန်းစားချက်အတလေးဖြစ်တယ်ကိုရဲ့ driver နဲ့တန်းနဲ့အဖွဲသူအဖွဲသားရင်းနဲ့ရင်းနှီးနှီးဖြစ်တယ်အဲ့လိုမျိုးပေါ့နော်သူ့ကိုလည်းပို့ပြီးတော့ဟိုညငုံမှာကျတော့ဟိုအချိန်မပေးနိုင်ကြဘူးလीလူတွေကနေမှာကျတော့အချိန်ပေးနိုင်တယ်သူ့ကိုပို့ပြီးတော့ဥမာကိုစောရုဆိုလည်းပို့ပြီးဝိုင်းပြီးတင်ပေးကြတယ်ကိုနိုင်ကြီးကိုကိုကျော်ရဲအောင်လို့ဆိုဝိုင်းပြီးတင်ပေးကြတယ်ပေါ့နော်အဲ့အဲ့လိုမျိုးဟာလေးနဲ့အမားတို့ကလောက်ရတာဖြစ်တဲ့အတွက်ဟိုဘယ်လိုပြောရမလဲလူငယ်တယောက်ဖြစ်တဲ့အတွက်ပေါ့နော်ဟိုဖြစ်ချင်တာနဲ့ဖြစ်တင်တာဆိုတော့သူတို့ကတော့ဖြစ်ချင်တဲ့ဘက်ကိုအားတာတာပေါ့လေအမားတို့ကဖြစ်သူဖြစ်ချင်တဲ့လမ်းကြောင်းတစ်ခုပေါ်မှာဖြစ်တင်တာလေးကိုဝိုင်းဝန်းထိမ့်ပေးတဲ့သဘောပေါ့ဒီသဘောပါပဲနှစ်ခုစလုံးတွန်တွဲနေအောင်တော့သူ့ကိုအမားတို့ကဆွဲခွာတာပေါ့အဲတခါလေးကျရင်သူယူလာတဲ့ဇက်ကလေးတွေကအရင်လူငယ်စံနေပေါ့နော်ဆိုအဲ့လိုမျိုးဆိုရင်တော့အမားကပယ်ချလိုက်တယ်ဘာဖြစ်လို့လဲဆိုတော့ဟိုအရင်တိတ်လူငယ်စံအခုဖြစ်မှာတိတ်ပြီးတော့မကြိုက်ကြဘူးလေပရိသတ်အကြိုက်ကိုလည်းအမားတို့ကမျက်ခြေပြက်လို့မရဘူးပဲသူအဲ့လိုဖြစ်တင်တဲ့လမ်းကြောင်းလေးကိုအမားတို့ကပြန်ပြီးဆွဲခေါ်လာအဲ့တော့ဖြစ်တင်တဲ့လမ်းကြောင်းမှန်နေဆိုရင်တော့ဖြစ်တင်တာဖြစ်အောင်မတော့ပန်ပိုးပေးတဲ့သဘောပါပဲအမ်ဘယ်လိုပြောရမလဲအမနဲ့သူနဲ့ဇက်စဉ်းစားပြီဆိုရင်စပြီးစဉ်းစားလိုက်တော့စပြီးတော့အကြီးစဉ်းစားလိုက်တာတော့မင်းသားဇက်ဇက်ကတဖြည်းဖြည်းစဉ်းစားနေမင်းသမီးဇက်ဘက်ကိုရောက်ရောသူကတော်ပြီမာကြီးရဲ့နင်းစဉ်းစားနေမင်းသမီးဇက်နင်းဘက်ကိုနင်းရောက်သွားရင်နင်းပြန်လျှော့ရတယ်သူအဲ့လိုမျိုးပေါ့နော်ဆိုတော့အမအနေနဲ့သူ့ကိုဟိုဘယ်လိုပြောမလဲလိုအပ်ချက်ဆိုတော့သူကအခုမှဒါတကယ်တမ်းပြောကြချင်ဆိုသူ့အတွက်ကတစ်နှစ်သားလောက်ပဲရှိသေးတယ်တေးဆောင်တယောက်ဖြစ်တဲ့အတွက်လိုအပ်ချက်တရားတော့ဒါအများကြီးပါအာသူကိုယ်တိုင်လည်းဟိုစူးစမ်းနေတယ်ဘေးကပတ်ဝန်းကျင်အောင်ပေါ့နော်အမားတို့ကံကောင်းတာတခုကအမားတို့ရဲ့အမှုပညာကြီးကိုမောင်နှမတွေကအမားတို့မောင်နှမကိုတန်ရောစင်ရှိတဲ့အတွက်ဝိုင်းဝန်းပြီးတော့ကူညီပေးကြတယ်တင်ပေးကြတယ်ဈေးဆိုလည်းလျှော့ပေးကြတယ်အဲ့ဒါလေးတခုကတော့ဒါအမားတို့ရဲ့ကံကောင်းတာလေးပေါ့နော်အဲ့တော့သူ့မှာလိုအပ်ချက်တရားတော့အများကြီးပါပရိသတ်တွေလည်းဝိုင်းပြီးတော့အဝေးဖန်ဆန်းပေးကြပါအမားကလေးဟိုအမြဲတမ်းပြောပါတယ်တေးဆောင်တယောက်ကိုဟိုပရိသတ်ကအားပေးရဲဆိုတာတဘာဝပါဒါမဲ့နှစ်ပေါင်းများစွာကြာအောင်မလုပ်တဲ့တေးဆောင်တယောက်ကိုသူတို့အခုထိမမေ့သေးပဲအားပေးနေတဲ့အတွက်အမရင်ထဲကနေတကယ်ကိုကျေးဇူးတင်ပါတယ်